အားလုံးပဲမင်္ဂလာပါခင်ဗျာဇော်ကြီး YouTube channel လေးကနေကြိုဆိုလိုက်ပါတယ်ပရိသတ်အားလုံးကိုကျွန်တော် channel လေးကနေဘဝတုတ္တနဲ့ခွန်အားဖြည့်စာစုလေးများကိုစင်စက်မပြတ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော် channel လေးကို like and subscribe လေးပေးပြီးအားပေးကြပါအောင်ခင်ဗျာဒီကနေ့မှာတော့မာနာလေးတော့ထားခွင့်ပြုပါဆိုတဲ့စာသားလေးကိုတင်ဆက်ပေးချင်ပါတယ်လူတစ်ယောက်အယမ်းတည်ငြိမ်သွားရင်မာနကြီးတယ်လို့မြင်ကြတယ်လူတစ်ယောက်အယမ်းထက်မြက်သွားရင်ဘဝင်မြင့်တယ်လို့ထင်ကြတယ်လူတစ်ယောက်အယမ်းပြတ်သားသွားရင်ရက်ဆက်လိုက်တာလို့ဆွဆွဲကြတယ်ဒီလိုတည်ငြိမ်ရင့်ကျက်သွားဖို့နာကျင်မှုတွေနဲ့ရင်းနှီးခဲ့ရတယ်ဆိုတာသူတို့မသိခဲ့ကြဘူးဒီလိုထက်မြက်သွားဖို့နောက်ကျောကိုဓာတ်နဲ့ထိုးခဲ့တဲ့လူတချို့ကိုသူတို့မသိခဲ့ကြဘူးဒီလိုပြတ်သားသွားဖို့လူတချို့ရဲ့သင်ခန်းစာကိုရရှိတာကြောင့်လို့သူတို့မသိခဲ့ကြဘူးလူတချို့ကကိုအော်ရာပဲကြားတယ်ကိုတိုက်ခတ်ခံနေရတာကိုမသိခဲ့ကြဘူးဒီလိုလူတွေကြားမှာလူတယောက်ဂုံတိတ်ခါရှိစွာရက်တည်နိုင်ဖို့မာနလေးတော့ထားခွင့်ပြုပါဆိုရတဲ့အတိတ်ဆိုးတွေအတွက်ရင့်ကျက်ခြင်းတစ်ခုရဖို့မာနလေးတော့ထားခွင့်ပြုပါပေးဆက်ခဲ့ရသလောက်မတန်နဲ့မညီမျှတဲ့အရင်းနှီးတွေအတွက်မာနလေးတော့ထားခွင့်ပြုပါခင်ဗျာကျွန်တော်ကကိုငယ်ပါ